အားလုံးပဲမင်္ဂလာပါ MK channel မှာပြန်လည်ကြိုဆိုပါရခင်ဗျာဗီဒီယိုလေးမစခင်ကျွန်တော်ရဲ့ channel လေးကိုကျေးဇူးပြုပြီး like and subscribe လေးနှိပ်ပေးကြပါဦးအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဝင်ပြပေးချင်တာကကျွန်တော် receipt လို့เนาะကျွန်တော်ကွန်ပျူတာမှာလိုပဲ log ဖြစ်နေလို့ကျွန်တော်ဝင်ပြပေးမှာဖြစ်ပါတယ်ဥစားပထမဖုန်းကျွန်တော်ပါဝါပိတ်လိုက်မယ်နော်ဟောပါဝါပိတ်လိုက်မယ်ပြီးရှင်ကျွန်တော်တို့အတန်ချဲရခလုံးเนาะအတန်ချဲရခလုံးနဲ့ပါဝါခလုံးကျွန်တော်စုံခိုင်းလိုက်တော့ပေါ်လိုက်တော့ထွက်လိုက်မယ်အတန်ချဲတဲ့ခလုတ်ပဲကျွန်တော်နှိပ်ထားတယ်ဒါဆိုလို့ရှိရင်ထွက်လိုက်ပြီပြန်ကျွန်တော်ပုံမှန်ပြန်ဒုတိယစာကြောင်းရှင်းမယ်ပြန်ပထမစာပါပြန်တော့ပထမစာပြန်တော့ဒုတိယစာကြောင်းရှင်းလိုက်မယ်နော်ဒုတိယစာပါရေးပြန် okay နဲ့โอเคဒါဆိုလို့ရှိရင်ကျွန်တော် data ဖြတ်နေပါပြီ။ပြန်ကျွန်တော် okay နှိပ်မယ်။ပြန်ဒါလည်းဒါပဲထပ်နေ။ဒါပဲထပ်နေ။ Okay ကျွန်တော် review တက်လာပါမယ်။ review တက်လာတော့ကျွန်တော် class ဆောက်။ကျွန်တော် logo မှာတစ်ခါတည်းကြားရပါနော်။နည်းနည်းတော့စောင့်ပြရပါမယ်။ Okay တော့ကျွန်တော်ဒါဆိုလို့ရှိရင်ရပါပြီ။ကျွန်တော်ကြုံကြည့်တော့ကျွန်တော်မလိုပဲပိတ်လိုက်နော်โอเคเนาะဒါဆိုလို့ရှိရင်ကျွန်တော်အဆင်ပြေပါပဲကြည့်လိုက်နော်ကျွန်တော်လုပ်ပြတာတော့ Redmi 10 Pro ပါနော် Redmi 10 Pro 430โอเคအားလုံးပဲကြည့်ပါလေကျွန်တော်ဒီနေ့ဝင်လာကြတော့ဒီလိုတော့မလို့ short channel တွေကို like and subscribe လုပ်ဖို့တောင်းဆိုအားလုံးကိုကြည့်ကြပါ